အလုံးမဲမင်္ဂလာပါရှင် Ghost Story Channel Channel ကနေပရိသတ်များအလုံးကိုပြန်လည်ကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့စာရေးဆရာထူးဆွေအောင်ရဲ့ညာစိမ့်တရေနှစ်နှစ်ယောက်ထဲဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်မက်စပယ်တရားငယ်ထိတ်ကိုသူ့ရောက်တဲ့အထိဒေါသတွေအလိမ့်လိုက်ထွက်နေရတဲ့အကြောင်းကသူ့လင်ညီညီကြောင့်ပဲဖြစ်ပါရယ်ရိုးရအမွေနှစ်နဲ့ရှင်ချင်းမှုဓလိထုံးစံကိုလိုက်နာကျင့်သုံးတတ်တဲ့မြမအမျိုးကောင်းသမီးပြပေးမိမိရဲ့လင်ညင်းကြီးကိုအိမ်ဦးနဲ့ဖြတ်တက်မှတ်ခါအိမ်ဦးခန့်မှာတယုတ်တည်းထားပေမဲ့ဒင်းကမရဘူးရီမူးချိုးပြီးအမွှေးနဲ့သာလင်းကြံကဘလောက်ပဲတန့်အောင်ထားထားဘွက်သေးဆင်းပြီးနှကောင်းနဲ့ထိုးဖို့ဝေမလေးတဲ့ဝက်လိုဒင်းကဇာတိပြလာတယ်အိမ်ဦးခန့်မှာမနေပဲခြေနှင်းဘက်ကိုခုံဆင်းပြီးတော့တွေးသမျှလူနဲ့ပခုံးချင်းရှင်ကခိုရေးပြဖို့ပဲပြင်နေတယ်အိမ်ဦးခန့်ကိုတွန့်ထိုးပြီးပြန်တင်ပြီးမမရှာပါဘူးအနေထိုင်စင်ချင်းရှံကိုလည်းဘလို့မှနားချလို့မရတဲ့အဆုံးဒင်းကိုဘလို့မှအားမရတဲ့အတွက်မိမိကိုယ်တိုင်ပင်အိမ်ဦးခန့်ကိုတက်ပြီးအိမ်ဦးနှမကြီးအသွင်ဖြစ်အရာရာကိုစီမံခန့်ခွဲပြီးမိမတံမဲဥဆောင်ဥရွယ်ပြုရတယ်။ဒီလိုလေ။ဩငါမိမ900နဲ့မမကြီးရက်ပြီးလောကကြီးနဲ့ရင်ဆိုင်အတုနေပါလားလို့စိုးစင်းများဒင်းမတွေ့ပါဘူး။ငါဥမဆောင်နိုင်လို့မိမတက်မဲ့သူကိုယ်တိုင်ဥဆောင်နေပြီပဲ။ခေါင်းဆောင်ကောင်မဖြစ်ခဲ့တော့မှနောက်လိုက်ကောင်ပီတာအောင်တော့သူ့နောက်ကနေအလိုက်တင်လေးမှေ့ပြီးလောက်ကရင်ပေးမယ်လေးလို့များဒင်းနေနေလေးမှမစင်စားဘူး။ရှေ့ရလည်းမသွား။နောက်ကလည်းမလိုက်ဘူး။ကလန်တိုက်နေတဲ့ဒင်းရဲ့နေပုံထိုင်ပုံကိုအားမရလို့စုံးမတုံတင်ပြန်တော့လေ။ကို့အတန်လူချမ်းပြီးမိမချမ်းကြီးလင်နိုင်မအဖြစ်အများကတက်မက်ကကဲ့ရဲ့ကြတယ်။တကယ်တကယ်တော့မိအေးအော်ရတာလူသိပြီမိအေးလက်ကိုကနန်းညက်တာကြတော့ဘသူမှမသိကြဘူးမခုတ်တက်တဲ့ကြောင့်လို့လို့သူတော်ကောင်းလူလူနဲ့ဟန်ဆောင်ကောင်းတဲ့ခွတ်ပုံးသမားကမိကင်းစားဖို့တောင်မှသူ့သွားဖို့စိတ်မကူပဲမိမကိုသွားခိုင်းတာပဝင်းချင်ကဘသူမှမသိကြဘူးရှက်လုံးလို့ဘသူမှလည်းပြန်မပြောဝင်ဘူးညကစားတော့ငါယောက်ျားခမညာမလုတ်တဲ့မကင်တက်နဲ့ငါတပိန်နာခိုစားနေပါလားလို့တနာစိတ်တွေဝင်လာခဲ့ပြီမဲ့ကြကြပေါင်းလာတော့မှဒင်းကမိမအိုရှေ့ရန်တင်ုံမကတဘိုးကိုပခုံးပေါ်တင်ပေးပြီးခိုင်းစားမှန်သိရတော့တယ်ဘဝကြောက်ချင်အောင်စောင့်နေတာကြောက်တယ်မလို့ဒင်းရှေ့ကနေမမကြီးရက်ရင်အကာအကွယ်ပေးခဲ့ရသမျှအများမြင်ခွင်မှာကိုကတော့မုတ်ဆိုးတစ်ပိုင်းမိမရင်ချေဖြစ်နေပြီဒင်းကတော့မရားထားရနေစီရသွားမယားဆိုသမျှခေါင်းကိုခံနေရတဲ့တနာစရာကောင်းတဲ့ပုရိသကောင်းကြီးဖြစ်နေလူမြင်ကွင်းမှာတင့်တယ်လို့အဲ့ဒီယောက်ျားကောင်းကြီးရဲ့ပစိုးချုံအတွင်းမှာခွက်ရေးပြတဲ့တန်းနဲ့ပြန်မပြောနားမထောင်ထင်ရဆိုင်တဲ့တန်းကိုခါစီပြီးခံကြရတာတော့ဘသူမှမသိကြဘူးဘသူမှမတနာကြဘူးဒင်းအကြောင်းတွေ့ရင်ဒင်းလက်ပုံကင်ပုံအချိုးမကျတာတွေကြောင့်လူမှာတွေးတိုးတာပဲအဖက်တယ်နဲ့ဒင်းအကြောင်းတွေးတာမတွေးချင်ဘူးအခုလဲကြည့်ပါဦး။ဆိုင်ရှိမှာကုံပြင်းနဲ့ဒိုင်းနာကားတစ်စီးကကန့်လန့်ကြီးပြည့်ရတော့ကိုရွှေနီနီကဒေါနဲ့မောနဲ့တွားပြောပြစ်လိုက်မယ်လှုပ်ပါရောလား။အပြည့်တင်ထားတဲ့ကုံတွေကိုတာလပတ်နဲ့အုပ်ထားတဲ့အဲ့ဒီကောင်မြင်ကလေးကဓမင်းစားမယ်ဆိုရင်တော့အလုံးစုံနှစ်ပွဲသုံးပွဲထပ်ပူပြီးတော့ရောင်းရမှာမဟုတ်ဘူး။မကြခင်ရောင်းလာတော့မဲ့လိုင်းကားကြီးကခရီးသည်တွေများတယ်လို့ဖောက်တဲ့တွေလေးဖြစ်နေတော့ဘယ်ကဦးစားပြရမယ်။ဘဲကောင်ပူရောင်းရမယ်ဆိုတာဒီကမသိပဲနေပါမလားဘာပဲဖြစ်ဖြစ်ကို့ဆိုင်ရောလာတဲ့ဝဲသူစားသုံးသူတွေကိုတခါဆက်ဆန်ဆဲကလည်းမဖြစ်အောင်ဒေါသတကြီးစိတ်လိုက်မှန်ပါမပြောဖို့ဒူဒူတိတ်တိတ်ကြိတ်ပြီးပြောတာတော့မှမရစကားကိုနားမဝင်ပဲဒေါနဲ့မောနဲ့ကားနာသွားလို့နောက်ကလိုက်အစွဲကားပေါ်ကဆင်းလာသူကသူ့တငယ်ချင်းအရင်ကြီးတဲ့မကွေးကောလိပ်မာတော့ကအเจ้าတို့တက်ရင်ဘွဲတူယူခဲ့ကြတဲ့တငယ်ချင်းညီကိုရင်းထက်တာပူချစ်တယ်တဲ့မိမရေဒါငါတငယ်ချင်းကိုဝိုင်းနဲ့တငယ်ချင်းဒါငါမိမမက်စပယ်လေမိမရေငါတငယ်ချင်းအတွန်းဆော်ပဲတမျိုးပြီးတမျိုးမယိုးရအောင်အခိုင်ခံနေရပုံများတမျိုးလုံးတော့ခေါ်ပြီးတော့ပြလိုက်ချင်ပါရဲ့တစိမ့်ယောက်ျားတယောက်ရှေ့ကို့လင်သာတိတ်ခါကြမှာစွန့်လို့ရှင်ထဲမှာဒေါသတွေကိုချိန်မဲ့မျိုးတဲ့ရင်မျက်နှာကတော့လူမြင်ကောင်းအောင်ပြုံးပြနေရတာများမိုနာလီဇာတော်မှငါးလောက်ပြုံးတက်မှာမဟုတ်ဘူးလို့တော့တွေးမိလိုက်ပါရဲ့
ချစ်တဲ့ငယ်ချင်းအဲ့ခံရင်စကားတွေဖောင်ဖွဲလို့မအားမလက်အောင်ဖြစ်နေရှာတဲ့တင်းကဒိုင်နာကနောက်မှာဖြစ်တယ်လို့ထိုးဆရတဲ့လိုင်းကားကြီးကခရီးတယ်ရောဇပွဲမချိုးအိမ်မခံနိုင်ဘူးလေဒီကောင်မကြီးကပဲခါချိုးပြီးခြေတိုတဲ့အထက်ဒေါင်းစီအောင်လုံရတော့တာပေါ့လိုင်းကားကြီးထွက်သွားမှဒင်းတို့အနာပြန်ခစားတော့တငယ်ချင်းစီကိုသုံးရက်လောက်အလဲလိုက်သွားမယ်ဆိုပဲဘဲချင်းကထဲလိုက်မှမသိတဲ့ဟန်ပဲအိတ်ကြီးကိုဆွဲပြီးသူ့တငယ်ချင်းကားနောက်ကောက်ကောက်ပေါင်လိုက်သွားပါရောလားသူ့တငယ်ချင်းကနိုင်ငံသားအပြန်လာပြီးညီလို့မြေရိုင်းတွေကိုဖော်ထုတ်လို့စိုက်ပျိုးရေးစခန်းကြီးလုံနေတယ်လို့တော့ပြောတာပဲဒေါသတွေထွက်လို့တော့ဘယ်နေရာမှာလဲလို့တော့မမေးလိုက်မိဘူးဘယ်နေတော့ဒေါသမထွက်ပဲနေပါမလားသူကအခုလိုစိုက်မစင်ဘုံမစင်ထွက်သွားတော့အကျော်လုံးနေရာမှာကုမဲ့သူဇပွဲထိုးတွေကိုတောင်းစီအောင်ထိမ့်မဲ့သူဇပွဲထိုးမဲ့သူလူပြီးပေါ့ရှက်ပိုင်းလေးနဲ့ဘသူ့ဟိုမှာခေါ်ခိုင်းလို့မရတော့ကိုယ်တိုင်ဝင်ပြီးတော့လောက်ရတော့မယ်လေဒါကြောင့်ဒင်းကိုဒေါသမထွက်ပဲမနေနိုင်တော့ဘူးသူမိမစိမ့်လဲတင်းကသူ့တက်အသက်6နှစ်ခန့်ငယ်ပေမဲ့ရင်းကျက်တဲ့အင်ဒရီနဲ့လိမ္မာရေးချရှိတယ်လို့သူ့ကိုချက်ချောင်ရိုးသေးချောင်းများကိုပုံဆောင်တာတကများဖြင့်တတွေးသေးတဲ့ထေကိုပိုင်းကရှင်းပြရင်မြစ်တာဆိုတာရှောင်းပြန်ဟတ်တော့သူကငါ့ကိုတိတ်ချက်တယ်လို့ငါလေးချက်တာပေါ့ကွာအဲဒါကြောင့်ရန်ကုန်မှာတပတ်လောက်လုပ်ရမယ့်အလုပ်ကို၄ရက်နဲ့အပြည့်အပြတ်လုပ်ပြီးချင်းဒိုင်နာကောင်ဆင်းလုံးငှလို့ငါရဲ့စခန်းမှာတုံးရမယ့်မြေစီတို့တင်ပြီးတော့တန်းပြန်လာခဲ့တာကွာငါတော့ပြက်ပြက်ပဲတပတ်ကမှငါပြန်ရောက်မယ်ထင်ပြီးမျော်တော့ဇောနဲ့မောနေမယ်ငါမိမတော့ဒီနေ့ညနေမှာသာရုတ်တရက်ငါ့ကိုတွေ့လိုက်ရရင်တော့ဘလောက်အံ့ဩဝမ်းသာသွားမလဲမသိဘူး။နောက်ပြီးရရောက်ချင်းမင်းနဲ့တွေ့ဆုံမင်းဆက်ပွဲမှာသူ့လက်ရမုန်းနေဘလောက်စားကောင်းနေဆိုတာသိရအောင်။သူ့တခါလေးချက်ခိုင်းလိုက်မယ်။ဘာမှမပူနဲ့။အားလုံးကငါမီးတည်တယ်။ငါတော့ပြက်ပြက်ပဲ။ရန်ကုန်မကွေးကားလမ်းမကြီးဘေးကိုဖဲ့ဆင်းသွားပြီး10မိနစ်ခန့်မောင်းတဲ့အခါကိုဝိုင်းရဲ့စိုက်ပျိုးရေးစခန်းကိုရောက်ရှိလာချိန်မှာမိုးချုံစာပြုတ်ပြီဖြစ်တယ်လို့သူ့ရဲ့မိသေးပုံကြီးကိုလည်းကွက်ကွက်ကွင်းကွင်းတွေးလိုက်ရှာတယ်။ဟာဆရာလေးတို့တပတ်ခါမှပြန်လာမယ်ထင်နေတာ။စောစောပြီးရနေစောစောပြန်လာခဲ့တာ။ကဲကဲအလုပ်သမားတွေခေါ်ဗျာ။ကားပေါ်မြေစီအိတ်တွေကိုကိုတော်နဲ့တွင်းရအောင်။ဒီကအတန်းပြန်ပါ။အဲဟိုဟိုဟာဘာဖြစ်နေရလဲ။ကဲဗျာတာဝန်ခံပေါ့ပေါ့ခေါ်လိုက်ဆရာဆရာရောက်ပါကိုပေါပေါမရှိဘူးခရီးထွက်တော့တာနှစ်ရက်လောက်ရှိပြီဘာမရှိဘူးဟုတ်လားဒင်းကစခန်းကိုပြက်ပြီးတော့ဘယ်ကိုသွားတာတဲ့လဲအဲ့ဒါတော့မသိဘူးဆရာမိမမျက်နှာနဲ့ဒင်းကိုစခန်းတာဝန်ခံခန့်ထားတာဒီကိစ္စစိတ်လက်တင်နဲ့ရှင်းရအောင်မယ်ကားကိုကိုရောင်ဘက်ကိုမောင်းခိုင်းလိုက်လာအင်ကိုသွားပြီးစိတ်လက်တင်နဲ့တခါရဲ့ရှင်းမယ်ငါပြက်တယ်အဲဟိုဆရာဇနီးမစိမ့်လည်းမရှိဘူးဟိသူအရောဘယ်ဟုတ်သွားလဲသူသူ့အမေအိမ်ကိုခဏပြန်သွားတယ်ဆရာကစောပြီးတော့ပြန်လာတာကိုဗျငါမရှိရင်မရှိတယ်လို့ပဲဒီမိန်းမတော့တွေ့အောင်မယ်ကဲကဲစခန်းမှာရှိရလူတွေအကုန်ခေါ်ပြီးမြေစီအိတ်တွေသာခြာထားလိုက်ပါတော့ဗျာအေးအဲ့ဒါလည်းမဖြစ်သေးဘူးဆရာရဲ့စခန်းတစ်ခုလုံးမှာကျွန်တော်နဲ့အငယ်ကောင်နှစ်ယောက်ပဲရှိတယ်ကျန်တဲ့သူတွေအားလုံးကစခန်းဘီးနားကရွာတွေအလဲဖက်သွားကြတယ်။အလဲဖက်သွားကြလို့ခမည်းနဲ့အငဲကောင်ပဲရှိရဟုတ်လား။ဒါဆိုရင်ခမည်းကရောဘာလို့သူတို့နဲ့လိုက်မသွားရလဲ။သွားမလို့ပါပဲဆရာရဲ့။ဒါပေမဲ့ပြောင်းနေတဲ့တိုက်ချက်ကလေးရှားနေတာမတွေ့သေးလို့ဗျ။ကိုပိုင်းမျက်နှာရဲပြောင်းခံနေတယ်။မိမနဲ့စခန်းပေါ်သူ့ရဲ့မိသေးပုံကိုမျက်ဝါးထထမြင်နေရလို့ကျွန်တော်ကတခွိခွိဖြစ်နေတယ်။ကဲဗျာမှောင်တော့မယ်အနည်းဆုံးရွာလိုက်သွားပြီစက္ကန်းကလူတွေသွားခေါ်ကြဗျာထွန်လာကြည့်ယူသွားကိုပြားကြီးထွက်သွားတဲ့အခါကျွန်တော်တို့နှစ်ယောက်ကိုတော်နဲ့မလန်မကန်းရှင်သူ့ရဲ့အိမ်လေးကိုသွားကြတယ်သူတို့အိမ်လေးကအောက်ခြေကိုအုပ်နေစီပြီတမန်တလင်းခင်းထားပြီးတော့ပြင်ကာတွတ်မိုးဆောက်ထားတယ်အိမ်တော့ရိုက်ချိုးပြီးအိမ်ထဲကိုဝင်လိုက်တော့စတီတစုံနဲ့အတူရုံးသုံးစပွဲကလတ်တိုင်းဘီရူတို့ကပါရောပြီးခင်းချင်းထားတဲ့ဧကန်လူလိုရုံးခန်းလူလိုအခန်းကျယ်တစ်ခုတွေ့လိုက်ရတယ်။အဲ့ဒီခန်းနောက်မှာသူတို့လင်မယားအိတ်ခန်းရှိပြီးနောက်ဘက်မှာရေချိုးခန်းမီးပုံနဲ့အိမ်သားကိုတွဲလျက်ဆောက်ထားတယ်။
ဒီချိန်ဟာစိုက်ပျိုးချိန်မဟုတ်ပေမဲ့စိုက်ပျိုးချိန်မှာလိုအပ်မဲ့ဟာတွေအားလုံးစုဆောင်းပြီးတော့အသင်ပြင်ရမှာသိရသားနဲ့အလေလိုက်နေကြတာနောက်တစ်ခါခရီးထွက်ရင်ဘယ်နဲ့ရကြမယ်ဆိုပြီးရက်ချင်းပြည့်ရလို့မဖြစ်တော့ကွာငါတို့ပြက်ပြက်ပဲငါမင်းမရှိရင်မင်းနဲ့ငါနဲ့ဟော်ရီအေဂန်နဲ့မှအိတ်မယ်လို့စဉ်းစားထားတာသူမရှိတော့အိတ်ခန်းနဲ့ဝင်အိတ်ကြတာပေါ့ကွာဟေးဟေးအငဲကောင်ဒီလိုလာပါအောင်ပရင်းတကောင်ဖွင့်ဝင်ချင်းလက်မြင်လိုက်ရသူကိုပိုင်းကခေါ်လိုက်တယ်ဆရာပြန်လာပြီလားတပတ်ခါမှပြန်လာမယ်မှတ်နေတာငါစကန်းတစ်ခုလုံးကလူတွေကရွာနီးချုပ်ဆက်ကိုအလဲဖက်သွားကြတာတယောက်မှမရှိဘူးမင်းကရောဘာလို့မသွားရလဲသူတို့ကမခေါ်လို့လားခေါ်ပါတယ်ဆရာကျွန်တော်ကိုယ်တိုင်ကစကန်းကမခွာချင်တော့ပါငါခရီးသွားတာကိုတေရွာသွားရတယ်မေငါမိမကစတစကန်းလုံးရှိသမျှလူတွေသွားချင်းတယ်လို့သွားလာချင်းတယ်လို့လာနေကြတာတောင်မှမင်းကစကန်းမှာတဖွားမှမခွာဘူးဆိုတော့လိမ္မာလာကြည်လားကွာအငဲကောင်ရလိမ္မာတယ်လို့လည်းမဟုတ်ပါဘူးဆရာရဲ့မင်းညကအမူးလွန်ပြီးအကြီးကောင်နေတော့ထိုးလာကြည်လားဖြစ်သေးတယ်အဲအဲ့ဒါအရက်နာကြပြီခေါင်းတွေကိုက်နေလို့တဏီကုံဘယ်မှမသွားနိုင်အောင်အခုမှခေါင်းကိုက်ပြီးသွားလို့ရွာတဲ့ဘက်ကိုသွားမယ်ဆိုပြီးထွက်လာတာဆရာနဲ့တက်တက်တူတာပဲကိုပိုင်းမျက်နှာရှုံ့မဲ့သွားတယ်ကျွန်တော်ကတော့မျက်နှာကိုတခြားဘက်လှည့်ပြီးတခွိခွိနဲ့ကြိတ်ရည်နေတယ်ကိုပိုင်းကတပြင်းရှည်ကြီးကိုချရင်ကဲပါကွာအဲ့ဒါအသာထားမင်းရဲ့ချက်သားနဲ့ဂွေးတော်ရွက်နဲ့ရောပြီးချက်တဲ့ကာလာသားချက်ဟင်းကတော်တော်နာမည်ကြီးရယ်ဆိုပါလားငါလဲမြည်းစမ်းမချရသေးဘူးနောက်ပြီးငါမှာဧည့်သည်ဟာလဲပါလာလို့ချက်ပေးစမ်းမအောင်ကွာထမင်းမှာတခါလေးချက်ပေးဟုတ်ကဲ့ဆရာဒါဆိုကျွန်တော်တို့နေတဲ့တဲတိုက်ဘက်ကိုသွားပြီးတော့ဟင်းစားရှာလိုက်အောင်မယ်အဲ့ဒီမှာချက်ပြုတ်ပြီးမှဒီကိုယူလာခဲ့မယ်ဆရာ။ကောင်းတယ်။ဒါဆိုရင်လာကွာ။မိဖို့ကြောင့်နဲ့သွားပြီးချက်ဖို့ပြုတ်ဖို့အတွက်လူတွေစံစီစားဘာညာတွေကိုတခါလေးယူသွား။သူတို့နေရာမိဖို့ကြောင့်နဲ့ဝင်ပြီးလိုအပ်တာတွေကိုရှာဖွေမှွေနှောက်ပြီးတော့ယူနေကြစဉ်ကျွန်တော်ကရေဝင်ချိုးလိုက်တယ်။ရေချိုးကန်းတွေကထွက်လာတော့ချက်ဆရာပြုတ်ဆရာတွေကိုတောင်းတလုံးအတွင်ထည့်ထမ်းသွားတဲ့အငေးကောင်ကိုမြင်လိုက်ရလို့ကျွန်တော်ကအင်ကြီးကိုလဲရင်သူ့နာမည်ကအငဲကောင်နဲ့လားကွာသူ့နာမည်အရင်ကမင်းနာမည်အတိုင်းပဲညီညီတဲ့ဒါပေမဲ့ဒီစကန်းတစ်ခုလုံးကသူ့ကိုအငဲကောင်လို့ပဲခေါ်ကြတယ်သူ့အကူအကြီးကောင်ဆိုတာရှိသေးတယ်သူတို့ညီကိုကကိုပိုင်းကစကားကိုလက်ဆမတက်သေးပဲစကန်းပေါက်ဝါမှာဝင်လာတဲ့ထော်လာချီကိုကြည့်ကဟောဟိုမှာလာကုန်ကြပြီမြူစီအိတ်တွေချပြီးမှဒင်းတို့တွေကိုခွေးစုသလိုစုပြစ်လိုက်အောင်မယ်တောင်ဝင်ခံအတုံးမကြတော့လူမလေးခွေးမခံဖြစ်ကုန်တာဒီတခါတော့ရောက်ပါတော့ပါတော့နားမလဲဘူးတခါရင်ရှင်းပြမယ်ငါတော့ခက်ပြက်ပြက်ပဲပြောပြောဆိုဆိုကိုရောင်ဘက်ကိုဆင်းသွားတဲ့ကိုဝိုင်းနောက်ကိုကျွန်တော်လေးလိုက်သွားတယ်ထော်လာစီပေါ်မှဆင်းလာသူတွေကိုစစ်စစ်ကြည့်ရင်ကိုဝိုင်းကဟောဗျာစက္ကန်းကလူဟောင်းနေမဟုတ်လားလူသစ်တွေကြီးပဲဘယ်တော့မှခံထားလိုက်ပါလိမ့်ငါတော့မသိလိုက်ဘူးလူသစ်တွေမို့လို့ထင်ရတယ်ရှောက်သွားနေရပဲဖြစ်မယ်ငါရန်ကုန်ကိုလေးရက်လောက်သွားလိုက်တာနဲ့ငါစကန်းကမမမီလာအောင်ပြောင်းသွားတာ哦ကဲဆရာရေလုံအားကတော့ကြည့်ချက်သားပြီးလိုက်ပါတော့သူတို့ကသဘောကောင်းတယ်ဘာကွာသူတို့သဘောကောင်းတာနဲ့လုံအားကပြီးရမှာလားသူတို့လစာအပြည့်ပြီးပြီသားဒီစကန်းမှာနေဒီလိုအလုံးလောက်တော့လုံပြီးရမှာပဲ6လတခါငါပြီးတဲ့စူးကြီးဘောနပ်စ်တွေကဒီလိုတောက်တူမယ်ရလုတ်ခဲ့တဲ့လုတ်ခါတွေထက်လေးငါးစားရှိတယ်ဆိုတာမသိကြအောင်လားဒီလိုအခွင့်အကန်းကိုစောင့်ပြီးငါ့ကိုအကြက်ကင်တာမျိုးလာလို့ဖို့မကြိုးစားနဲ့တပြားမှမပေးနိုင်ငါတော့ခက်ပြက်ပြက်ပဲသူတို့ကပတ်စံမရရင်လုံးမမဟုတ်ဘူးဆရာပတ်စံမရလို့မလုပ်ရင်တခါတည်းအလုတ်ဖြုတ်လိုက်ပြီလို့ပြောလိုက်သူတို့ဆရာကအလုတ်ဖြုတ်ရအောင်သူတို့ကဒီစကန်းကမှမဟုတ်တာအနည်းဆုံးရွာကတွေ့သမျှလူတွေကိုအကူအညီတောင်းပြီးတော့ပြောဆိုခေါ်လာခဲ့တာဆရာရဲ့ဟေးဒါဆိုငါတို့စကန်းကလူတွေရောဘယ်နိုင်ငံအထိသွားကုန်ကြပြီလဲသူတို့သာစောင့်ပြီးတယောက်ချင်းသာလိုက်ခေါ်နေရရင်ကျွန်တော်လဲတပတ်ခါညနေမှာပြန်ရောက်မယ်ထင်တယ်ငါတော့ပြက်ပြက်ပဲလို့အမြဲတမ်းပြောနေတဲ့ကိုဝိုင်းတယောက်ပြက်ပြက်သားသားနဲ့ပတ်စံပြီးကခိုင်းရတော့တယ်ဒီစကန်းမှာဟိုရင်ကရှိရတာဝန်ခံတော့မကြလို့ငါဖြုတ်ပြစ်လိုက်တယ်မ
ตัวเองจะง่ากับเปียเปียไปตอนนี้ใส่ใจจะตามกันชาในใจมาใส่เลยแต่หมอกว่าตัวมองเบาๆสิวะเลยเสียงแต่มาอ่อนแค่ละอาจจะเชื่อเสียงตัวยากันเลยน่าเลยวะเลยเต้นใครเลยใครสิวะที่รู้ตามกันเนี่ยสุนักกะกูสุยกูมิวเรียมาใส่ใจยาระตัวกูรันที่สักคำมันนี่ยารอตัวมองยังจะมาเปียเต้นเต้นบ้าไม่สบายจะโดนโดนเนี่ยนับบุญนะสาตายลงโล นี่อะไรกันเปียตายง่ามาตู้เจ้ามาเปียมาตามเปียไปตู้มองป้าป้ากูสักครั้งตามเหมือนกันแค่ไรยาระมิ้นเส้นใจจะยังไงอาเจ้าใครไรจ้าเนี่ยหอยสักครั้งจะคุยหรองั้นเงาเนี่ยเช่นสาวกูพยายามจะรู้ในเอาไปชิโร่เลยสุระบลูมามาเปียแต่ไหนกันซะแต่แกสุดที่สีไว้ลงเงินเสียงั้นลงเงินสวยไหมมีตาสุดลงเงินจีสุระใส่เลยแต่งกางเกงที่ตะโพกป้าพูดแต่ไหน ตัวมาตัวสก้าน้ำมาถังรถท่าตายน้าทางง่ายอยู่จานลงไงอารมณ์มีตาสูสีไว้ลงงานชีวาลาสบีตัวกูรันอุ้ซีบีรอตัวกูเอ็ดพยายามเสียพี่มาตัวเอาเศร้าเศร้าอย่ามาบอกอากูรอตัวกูรันสักแค่มันไม่ใช่ละป้าจังเลยอีบอกว่าป้าจังเลยสุรานเอาทาบีนุ่ยนุ่ยทุยทุยสีตัวต้องเลยบางกว่าอาไม่มาในเมียนเชนสายเมย์ที่แกสาวยาเรนเชนมาพี่เชียงใหญ่ รอตาทวีอะคุณยังอาตีเลยไหมถ้าจะอะคุณยังเรียนเชงอาไม่มาตัวพี่รอเปียตนาชาไหมเปียตนาน้องมาชากว่าเกะเกะตะควาลาเต้าเสมาอาเที่ยวเท่าเนี่ยรับเปียเนี่ยมาตาพงล้มว่ามาตาพงอาเปียเปียไปตะควาตาลุงอามามูไปไหมอาเป็นสกัดเช่นนั้นทันเนี่ยมูโลลายันเนี่ยเปียมาโซโลมาตาเพนิวตัวไหมยังเรียนเชงตัวมาบางทีไม่จี หัวใจมาบอกว่าเราไปไม่อยากมามีว่าสังงานใหม่เราวิ่งเหรอล่ะมาจ้าเนี่ยยี่นี่มาจ้าเนี่ยงานเราเปียเปียไปจ้าเลยมาจ้างานเลยมาไล่ผู้เปียเปียไปอู้ก้าวลุใช้ปุ๊บไปยาละกว่าช่วยกูมาเตะสวยอะไรเนี่ยไอ้น้องเตะเช่นเช่นยังมาเปียเปียบอกว่าชีโร่เล่นหล่อนเล่นมันลาวาเนี่ยงานมาหน้าลงโยกะอาแขนชีโร่บ้ากูร้องใช่ไหมนี่เจ็บเพียงเจ้าเนี่ยป้องท่าด้วยเนี่ย แต่ที่พี่อยากมาพูดเนาะแต่เจ้าหน้าเช้าหน่อยชุดตาบอกกูพยายามจะเห็นทอลาจีเปียนาไปอันนี้ก็ขอพี่รอไอ้ที่ทอลาจีเนี่ยงาตัวไหมสาวเสียงเรียวมีเนี่ยกูพยายามจะเนี่ยไปเชียงรายบอกไอ้เชลูเสียงกูพยายามจะมีเสบไปขายไอ้แกเนี่ยมาเอ็นบาร์ดานี่จ่ายไหมนับไปเจ้าจะเช้าทอลาไหนไม่อยากรอแค่เนี่ยเว้ยไอ้บอกมีงาเปลี่ยนมาแล้วล่ะมาตีเจ้าไปเลยไม่เอเยลูล่ะ พามาเอี้ยเสียชิโลเลยอาไม่ชนะก็แต่ก็มาเจอตัวงานจะทุบไปทามาละมาไปยาวละตัวงานนี่จะทุบไปเลยไอ้ดีตะการก็เช่านี่รอตะการจะเล่นเล่นตัวมีเอพยังงานในพื้นโลชาเลยไปตัดท่าไรบอกว่างานเปลี่ยนละเปลี่ยนเลยกูว่ากูตะการเพื่อนมีเราเวลาแค่ไม่ครบเลยแกอันนี้ก็มูเล่ไปแต่อีเล่อีเล่ไปเรียนเบาด้วยกูไปไปแก้ว แค่นี้งารู้ตัวไปเหรอมีเพียงมาไม่ปุยยาบ่าวกูพยายามจะอภิวรกังสูกังแต่ยังเจ้าเนี่ยตู้พิวขันจีเนี่ยไอ้ยามาเราเชื่อได้ไทยไทยเนี่ยพี่ตัวไหมพี่พิวสู้ๆกูไว้เนี่ยเงี้ยกังนู้เส้นตาไปทอลาจิวเส้นนู้ก็ทอตาเลยกูพยายามจะอภิวรูเปียเดนในหูที่ดีจีจีเสียเนี่ยเงี้ยกังนู้อ่ะเพื่อตัวตาเลยพี่ชอบพี่ตาเลยตาซาเลยซาขมยานในจันโอนี่เอาเทเน่ สาเสียต้องเสียริกาตะบงจีตัวนี้เอาไปหัวตัวเลยพี่ตัวไม่มาเสียตัวละพ่อพี่ตัวบ่าวีพ่อตัวบ่าวีเลยพี่ขมยาสกาเลยจะนอนเสียกาไม่มาในคุยบีไอ้จ้าจ้ามาห้องมันติโลชวนริกาลูสู้เอาตัวใครกาสักแค่ลูตยากูเสียสนิมันสิ้นเลี้ยวหลบไปตรีบุกใครไปตาเสียเปียงเหนื่อยดรอได้ทวนเลย อันนี้เป็นอะไรกันบ้างลูกเลยมาเลยเดี๋ยวพี่ใครเลยจะกังลี่อะไรอวี๋พี่เล่ามาจีฮะกังจงตาไปสีตัวร้าสุดละอากูเชื่อเรื่องส่วนมาเส้นเลยรู้มีบ้างเอวเช่าอยู่ปอบยาฮะขมีอะไรพี่รู้ดีเกินสาวกูวันก่อนมาพิวอะไรเลยพิวไลน์เลยใครนำมาลบผู้มาใส่นาฬิกาเราเดี๋ยวสูบไปอาสูบกันอ่างเอาขยามาสูบลูกยาเราไปเสียมาตีอย่างตัดเรียนปุ่นไล่ต่อมาเส้นเลยจะนอนมาพูดกังกังสู้ชามาลีบยา เอ้ยเลยแต่แกรู้มาเส้นเลยไล่ไล่เลยแล้วมาด้วยเราไป
ဆိုင်လေတရာဒီထင်ကြီးဘာနဲ့လာမှာလဲလာရောလာမှာလားဆရာပြန်ရောက်မှန်းသိရင်သူမလာပဲမနေဘူးသူ့မှာစိုက်ခဲ့ရှိရပဲအဲ့ဒါနဲ့လာမှာပေါ့ဆရာသားမြင်မြင်ရအောင်ဆိုပြီးဖြလန်းကမမောင်းပါစေနဲ့လို့စုတောင်းရမှာပဲဆိုင်လေတင်ကရောဖြလန်းကမလာဘူးလားဖြလန်းကအခုလိုမိုးရွာထားရင်စိုက်ခဲ့စေးလို့မကောင်းတော့ဘူးထော်လာကြီးအတွက်ကတော့ပြဿနာမရှိဘူးနောက်ပြီး လူလို့ခေါ်ခိုင်းထားတဲ့လူသားမပါရင်မစိမ့်လေးကဖြလန်းကနေလာရဲမှာမဟုတ်ဘူးဖြလန်းကနေဘာမလာရဲစရာရှိလို့လဲကိုပြန်းကြီးကကြတားဟင်းအကြီးကိုခတ်တောင်းလိုက်ပြီးကြယူးတစ်ချောင်းကိုတပြုတ်ပြုတ်မြင်အောင်ဆုပ်ကစတီကုံပေါ်အလိုက်တဲ့မိလိုက်ရင်အဲ့ဒီမှာကနမဲကျော်ထိမ်မင်ကြီးရှိရလေဗျာထိမ်မင်ကဘလို့နမဲကြီးလို့လဲဗျာထိမ်မင်ကြီးအကြောင်းပြောရရင် မမရစိန်ဟုတ်လားအဲ့ဒီနာမည်ကိုကြားဖို့တလို့လိုပဲဆရာလေးကြားဖို့တာကရာစိန်တိုင်တမိုင်းဖြစ်မင်းတင်တယ်တိတ်ခွေဇလန်းခက်မှာအရန်နာမည်ကြီးခဲ့တဲ့ဇလန်းလေးဗျာမမရစိန်ကဥစ္စာဆောင်ကိုဖုံးကျွဲကလူသူတို့ညာကြတာကလေးတယောက်လည်းရရောဟုတ်ပြီမှတ်မိပဲသူတို့သားလေးကိုရင်ဝတ်နိုင်တဲ့အရွယ်မှာ ကိုဖုံးကျွဲကတိုက်ဆရာကိုအိမ်ပေါ်ခေါ်တင်လိုက်လို့လင်မယားကွဲသွားတာမဟုတ်လားအိမ်ပေါ်မဟုတ်ပါဘူးလီပေါ်တင်လာတာပါဆရာလေးရဲ့အဲ့ဒါကြောင့်ကိုဖုံးကျွဲလူညာကြီးရဲ့တိုက်ဆရာကိုလီပေါ်တင်လို့ခေါ်လာခဲ့တယ်ဆိုတော့တချင်းတောင်မှရေပန်းစားသွားတည်ရလေလီပေါ်တင်ခေါ်ရုံနဲ့လင်မယားကွဲတယ်ဆိုတာဘလို့မှယုတ်တိမရှိဘူးအိမ်ပေါ်တင်မှသာလင်မယားကွဲခင်ရှိတာဘလို့ကြောင့်လဲဗျာကျွန်
ကိုရင်လေးလို့ခေါ်ရင်ဘလို့ထူးမှလဲဆိုတော့တကားကြီးလို့ထူးမယ်လေးဆိုပြီးကိုရင်လေးတကားကြီးနဲ့ခေါ်ချန်ထူးချန်နဲ့ချိန်မှာတာပါနဲ့ရောက်ပဲရှိော်လေးဗျာအဲ့ဒီချိန်မှာမမြဆိုင်နဲ့တိုက်ဆရာမရှိဘူးအဲ့ဒါအိမ်မော်တင်ပြီလို့အနေနီးစပ်ပြီးဆရာလေးကမောကဟောက်ကရရှောက်ပြောနေတယ်မမြဆိုင်သာကြားလို့ရတော့လေပင်ကိုလာညံ့နေအောင်မယ်နော် ခမရစိတ်ပြောသွားတမင်တသက်စားတာပါဗျာကဲပြောစမ်းမအောင်ထိမင်းကြီးနဲ့မမြစိန်ကြောင်းထိမင်းကြီးနဲ့မမြစိန်မမြစိန်နဲ့ထိမင်းကြီးခွဲကြလို့မရှာတဲ့အကြောင်းပြောရရင်စိတ်ဝင်စားပွဲလွမ်းဆော်အောင်းမွေးပွဲတွေနဲ့အတူမြင့်မြတ်တဲ့ဆွလွန်ချင်းအနစ်နာခံချင်းရဲဝင်ချင်းစားတဲ့အကြောင်းရာအဖြစ်ပြက်တွေကိုတလဲသူကိုခွဲလိုက်သလိုသူကနဲ့သူတကန့်စီလှလှပပကြီးတီးရှိတာမို့ ဆရာလေးတိတိကျကျခရုစိုက်ပြီးတော့နားထောင်စေချင်တယ်ဗျာအဲ့ဒီထိမင်းကကျွန်တော်တို့စခန်းရဲ့မြောက်ဘက်ပောက်ပန်းဖြူရွာနဲ့ကျွန်တော်တို့စခန်းကြားကဖြတ်လန်းပေါ်မှာရှိတာကျွန်တော်တို့စခန်းနဲ့ပူနေတယ်ဟောဟိုပရင်ပေါက်ကိုဖွင့်ကြည့်လိုက်ရင်ကောင်းကောင်းမြင်ရတယ်ဖြောဖြောဆိုဆိုပရင်ပေါက်ကိုသွားဖွင့်မယ်လို့ကျွန်တော်ကသူ့ကိုအတင်းဆွဲရင်မဖွင့်နဲ့မဖွင့်နဲ့အဲဟိုအပြစ်မှာမိုးရီ
ညာဘက်အမောင်ကြီးထဲမှာဆိုတော့တဲတဲကွယ်ကွယ်မြင်ရမယ်မထင်ပါဘူးကျွန်တော်ကလည်းလက်တွေမျက်မြင်ပြပြီးမှပြောချင်လို့တကားဖွင့်မယ်ကြံ့လာပါဒါနဲ့ဆရာလေးကတရေမကြောက်တတ်ပါဘူးနော်မကြောက်တတ်ပါဘူးဗျာကေကေခမားလေးတိုင်းတောက်အောင်ဆောင်ခုနကစကားတော့ဘယ်ရောက်သွားလဲမသိဘူးထိမ်မင်းရဲ့တီနီယာကလွဲလို့ဘာမှမပြောရသေးဘူးလေဗျာဟုတ်ပါရဲ့ကျွန်တော်ကလည်းမေးတက်လိုက်တာလွန်ပါရောအဲခုနကပြောခဲ့တဲ့ထိမ်ပင်မှာတရေရှိတယ်တရေကတရေမှသူကချောင်းရဲ့လူကိုရုတ်တရက်ဝင်ဖက်တာသူ့ကိုကြီးကအေးဆက်ဆက်ကြီးဆိုပဲဗျခုနကကျွန်တော်ပြောခဲ့တယ်လို့ပေါ့အဲ့ဒီထိမ်ပင်မှာချောက်တဲ့တရေမှကိုမမျှစိန်တရေလို့ခေါ်ကြတယ်လုံးလေဗျာကိုပြားကြီးကလည်းဇလန့်ကိုဆက်ပါအောင်ဘာဆက်ရမှာလဲဆရာလေးရဲ့အဲ့ဒီတရေကိုဘာကြောင့်မမျှစိန်တရေလို့ခေါ်တယ်သူဘလို့ဖြစ်ပြီးတီလို့တရေဖြစ်သွားတယ်။ဘလို့လို့ပြီးအဲ့ဒီထိမ်ပင်မှာရောက်နေတယ်ဆိုတာပြုံးမှာပေါ့။သူဟာသူဘလို့တီတီဘလို့တရေဖြစ်ပြီးဘလို့လို့ထိမ်ပင်ကိုရောက်နေမှကျွန်တော်သိရအောင်။ကျွန်တော်ကတရေလူဝင်မှုအရာရှိမှမဟုတ်တာ။အဲ့ဒီထိမ်ပင်မှာတရေရှိတယ်။တရေနာမည်ကမမျှစိန်ဒါပဲသိတယ်။ကဲကို့ဆရာရေကျွန်တော်လေးစားလို့တောက်လို့ပါပဲ။အိမ်လဲအိတ်ချင်ပြီးမှသွားတော့မယ်။ကျွန်တော်အိမ်ပြန်ရေးမီးဆက်ကိုပိတ်ထားခဲ့မယ်။
ဆရာလေးနောက်ကအင်ဗာတာနဲ့တွဲထားတဲ့နှစ်ပေမီကြောင်ဖွင့်ထားလိုက်တော့ဗျာ။ပြောပြောဆိုဆိုအိမ်ပေါ်မှာဆင်းသွားလို့ဂျီနိုဆုံးပြန့်အောင်မေတတဖွဲ့ရာတရေဇလန်ကြီးအဟုတ်မက်လို့နားထောင်မိခဲ့တဲ့ကျွန်တော်တယောက်တလဲသေးကိုခွဲလိုက်တယ်လို့တကန့်စီတကန့်စီဖြစ်အောင်တောင်စားဝါမျိုးသွားခဲ့တဲ့ကိုပြားကြီးခြံထားခဲ့တဲ့အယိုးပုံတွေကိုကြည့်ရင်ဗစက်ဟောင်းသားနဲ့ကြံ့ရင်ခရရယ်။မိဆက်တန်ရက်သွားတဲ့အချိန်မှာကျွန်တော်လဲဥခွက်ပကန်းတွေကိုဖုံးအောင်ပေးအိတ်ခမ်းအတွင်းကိုဝင်ခဲ့တယ်။အိတ်ခမ်းအတွင်းရှိနှစ်ပေမီးဆောင်ရဲ့အလင်းရောင်ကညနေချက်မရှိတဲ့အိတ်ခမ်းအတွင်းကိုခေါမိုးမတဆင်ရောင်းပြန်ဟက်ပြီးတော့ခတ်မမဲလင်းနေတယ်။ထိုအလင်းရောင်နဲ့နှစ်ယောက်အိတ်ကတင်းစီကိုသွားကခြံအောင်ကျူချပြီးအိယာပေါ်လှဲပြီးတော့ခေါင်းကိုခေါင်းပေါ်တင်လိုက်တာနဲ့တဏီကုံခီးပန်းလာတဲ့တန်ရွှေရွှေကြီးရဲ့အာနိသင်တို့ကြောင့်တခါတည်းအိပ်ပျော်သွားတယ်။နိမ့်နိမ့်ချိုက်ချိုက်အိပ်ပျော်နေတဲ့ကျွန်တော်တယောက်အိမ်မုံစုံဝါးနဲ့နိုးလာရတဲ့အကြောင်းကအေးဆက်ဆက်အထီးအတွေ့နဲ့အတူကျွန်တော်မျက်နှာပြင်ပေါ်မှာနှွေးကနေနှွေးကနေထိတွေ့နေတဲ့အသက်ရှူထုတ်နေလေးကြောင်းဖြစ်ပါတယ်။ကျင်းစံနေမျက်နှာအဆောင်ကိုအတင်းဖျဲပြီးတော့ဖြန့်ကြည့်လိုက်တော့မြင်လိုက်ရတဲ့မြင်ကွင်းကြောင့်ကျွန်တော်ရင်ခုန်တန်တွေတုံတုံမြည်ဟိလာတယ်။မောင်ရီဝိုးတော်အလင်းချားမှာအတဲထိတ်ပွေမြင်တွေ့နေရတာကကျွန်တော်ခြံအောင်တွင်းကိုကိုယ်တိုင်ဝင်နေတဲ့မိမတယောက်ထိုမိမကကိုကိုကိုင်းညွတ်ပေကျွန်တော်မျက်နှာအပေါ်မိုးထားတာကြောင့်ရှည်လျားပြီးအေးဆက်တဲ့သဘင်တွေကကျွန်တော်ဘယ်ဘက်ပခုံးကိုထိနေတယ်သူမရဲ့ရှူသွင်းရှူထုတ်နေတဲ့လေကကျွန်တော်မျက်နှာပေါ်နှွေးကနေနှွေးကနေအေးဆက်တဲ့သူမရဲ့ညာလက်နဲ့ကျွန်တော်ရင်ဘက်ပေါ်ရှောက်နေပေသူ့ရဲ့ဘယ်ဘက်လက်ကကျွန်တော်ရဲ့ဘဲလက်မောင်းကိုကင်ထားတယ်။ဘဲဘဲဘဲသူလဲ။စိမ့်မမောင်ရဲ့၆ကက်စွာပြောလိုက်တာနဲ့တပြိုင်နဲ့ထိမင်းတရေမှအများစိမ့်ဖြစ်ကြောင်းဘဘွားကြီးသိရှိသွားကကျွန်တော်နှလုံးကရင်ဘက်ကိုဖောက်ထွက်မတက်ခုန်သွားပြီ။ညစိမ့်တရေပါဖြူတရေ။ငေးတန်းပေါင်းအော်ဟစ်လိုက်ပြီးနောက်ကျွန်တော်တယောက်လက်ဆိုင်နဲ့အမောင်ထုထဲကိုတရွတ်ရွတ်တိုးဝင်သွားတယ်။ကျွန်တော်တတိပြန်လဲရလာချိန်မှာတဲ့အိမ်လုံးမှာမိတွေထိန်လင်းနေတယ်။ကျွန်တော်ကတော့ကတင်းပေါ်မှာပဲရှိသေးတယ်။ဒါပေမဲ့ကတင်းဘေးမှာကိုပြားကြီးအငဲကောင်းနဲ့လူငယ်တယောက်ကိုတွေ့လိုက်ရှာတယ်။ဆရာလေးဆရာလေးတတိယလာပြီလား။ကိုပြားကြီးညစိမ့်တရင်မှညစိမ့်တရင်မှရော့ရော့ဆရာလေးရေးတောင်းလိုက်ပါအောင်။ကိုပြားကြီးခမားပြောရင်ညစိမ့်တရင်မှခြံအောင်တဲ့အထိဝင်လာပြီးကျွန်တော်။ဟုတ်တယ်။ညစိမ့်တရင်မှအဲ့ဒါကြောင့်အကြောင်းလုံးပဲကျွန်တော်မိသွားတာဒါနဲ့ကိုဝိုင်းရောပြန်မလာသေးဘူးလားအငဲကမင်းပြန်ရောက်ပြီဆိုတော့ကိုဝိုင်းရောစိတ်အီးထားပါဆရာလေးအကြောင်းစုံကိုရှင်းပြမယ်အငဲကမင်းနဲ့ဆရာတို့ထော်လာခြင်းနဲ့ထွက်သွားတော့ငါနဲ့ဟောရီကဆရာနဲ့တောင်းရင်စားရင်ဟိုဖြက်လန်းကထိမင်းကြီးမှ၆တဲ့တရေမမြဆိုင်အကြောင်းပြောပြီးတော့ငါလေးအိတ်ချင်တာနဲ့ပြင်အိတ်တာပဲကဲအငဲကမင်းပြောစမ်းအဲကျွန်တော်တို့ဆရာသဘေးနေရောက်ဖြက်လန်းကနေလမ်းမကြီးကိုပြန်တက်နေတဲ့အချိန်မှာစိုက်ကယ်တစ်စင်းကအရှိန်နဲ့လမ်းမကြီးပေါ်အဖြတ်ပြီးမောင်းသွားတယ်။စိုက်ကယ်ရဲ့နောက်မီးကဖြတ်တက်ဖြတ်တက်နဲ့အပြာရောင်မီးသေးသေးလေးတွေလင်းနေအောင်မြင်လိုက်ရလို့အဲ့ဒီစိုက်ကယ်ကဆရာရဲ့ဇနီးစိုက်ကယ်မှန်သိလိုက်ရတယ်။အဲ့ဒီမီးအပြာကိုဆရာကိုယ်တိုင်တက်ထားလေ။အဲ့ဒါနဲ့ကျွန်တော်တို့လည်းလမ်းမကြီးအတိုင်းပြန်꿰ပြီးစိုက်ကယ်နောက်ကိုလိုက်တယ်။ဒါပေမဲ့ထော်လာကြီးကစိုက်ကယ်ကိုဘလို့လုပ်ပြီးတော့မီးအောင်လိုက်နိုင်မလဲဗျာနောက်ဆုံးစိုက်ကယ်ရဲ့နောက်ဘက်ကမီးအောင်ပျောက်သွားတဲ့အထက်နောက်မှာပြက်ပြီးတော့ကျန်ခဲ့တာပေါ့ကဲပါလီပုမင်းလက်ကိုပြားကြီးပြောလို့လိုင်းကားကိုတားစီပြီးဆရာဇနီးကိုတည်င်းသွားပို့တာလိုင်းကားဆောင်စည်းရနည်းနည်းကြတာပေါ့ဟိုရရောက်ချင်းဆရာဇနီးကစိုက်ကယ်နဲ့ပြန်မဲဆိုပြီးပြောရနဲ့မိုးရွာကြီးထဲမှာနှစ်ယောက်စီးပြီးပြန်လာတာစကန်းကိုပြန်ရောက်တော့ခြံတကားကြီးကပိတ်ထားတယ်ဒါပေမဲ့တော့ခတ်မထားလို့ကျွန်တော်တကားကြီးကိုမပြီးဖွင့်နေတော့ဆရာဇနီးကစိုက်ကယ်ကိုစီးပြီးသူ့အိမ်ကိုသွားရင်တကားတော့ခန့်လိုက်တယ်ဆိုတာနဲ့ကိုပြားကြီးကိုနှိုးပြီးတော့တောင်းတာတတော်နဲ့နှိုးမရအောင်ကိုပြားကြီးနှိုးလာတော့တော့ယူပြီးတကားပိတ်ဖို့သွားထော်လာကြီးတစည်းရောက်လာတယ်အဲ့ဒီအပေါ်မှာဆရာနဲ့အငဲကောင်းတို့ပါလာလို့ကျွန်တော်လေးတန်တော်နဲ့တကားကိုထော်လာကြီးဝင်လို့ရှောင်ပြန်ဖွင့်နေတော့ညာစင်းတရေပါဗျူးဆိုတဲ့ငဲတန်ပေါင်းအွန်လိုက်တဲ့အတန်နဲ့ကြီးနဲ့အတူလူကြီးဆိုပြီးဆရာဇနီးလည်းငဲတန်ပေါင်းအော်ပြီးအိမ်ထဲကပြေးထွက်လာတာပဲပြောအိမ်ထဲကပြေးထွက်လာတဲ့မစိမ့်လေးက
เสียกูเลยด้วยอ๋อกระเด็นปอมามามหอบผู้กระเด็นปอมามามหอบผู้ลอเฮยเสียกูต้องทุนในใจมาจนรู้ว่าเอ็งบอกได้จีรอเอียปอมาตัดดีเลยไปกายาจีเลนี่เสียลิวตุยานี่ในเห็นนี่เห็นไว้เราจะมาเสียลิอาตัดดีเปลี่ยนเลยล่ะตัดดีเปลี่ยนเลยตารางมาอาตมามันช่วยไม่หนิลูกจนรู้เลยท้ายสาวในจาระเสียลิบ้ามามาเปลี่ยนมาเลยตีอ๋อ เสียก้าตุสันนิโยตุยากมาเองกูปวงตัวเลยกระเทียมบอมาเอ็นี่เสียลิโอมาเทมาสุรอเสียสันนิมาสิงเลกะตุยากจะเทมปีเสียสุนียาเปียงชอบเล่าตานิดด้วยเอราวเสียลิอาตเย็นมาลูกก้องเราพอมาปอบยาตุตุกุลงอะไรอีสันนี่เราวูยาจีเรไซเกสีลาเราเวเสียลิเอไม่อีเวนี่ว่ามะล่ะ เราไปเสียเลียบ้าลุงยาเส้นตะเย่มาลุงโอ้ยอะไรเลยจะบอกว่าเจ้าเจ้าเนี่ยประตูเลือดลุงนี้ดีละตัวเส้นบ่าวเมาเย่ลุงเปล่าเราตัวอาลงตัววาวาจะหาเสียเสียรู้สนิมเอาหนังกาเดี๋ยวเนี่ยเดี๋ยวเส้นเมาเย่เมาเย่เส้นเนี่ยขอจ่าเปล่าจ่าเนี่ยได้เชื่อใจส่งด้วยเหรอพี่หรือว่ากระเดียบว่าลุงกูอยากจะมาไปแต่เส้นอยากจะจีบเพื่อนเนาะ มาสิงเลี้ยเจ้าหลังบีลูจีลูจีเนี่ยอ้อบีไล่ตามยาเจ้าอย่างนี้มั่วปุ๊บเชื่อเลยเชื่อตัวรักกว่าอาจารย์เสียงเสียงไปกูต้องทุยกระเทียมบอมามามั่วปุ๊บลูอ้อนี่หาวกว่าขมยารู้เสียสนิมมองนังกาเอ็ดเราที่เชื่อใจสวยเชื่อลงลูดีขมามั่วปุ๊บเนาะขมยารู้ต้องอยากจะจะเป็นลูเรตีตัวเองขมยารู้ต้องอยากอัลลูพี่เขานี่ยังไหมเอริกเกอร์สาวลูมาตีเสียเนี่ย ประเดี๋ยวมีอะไรนายจะมาเล่นจมารยาชนียานี่แสดงความยาสองเดือนสับปีต่อมาเพียบไปอากูลมีอาบีน่าเสนอตัวเล่นเจ้าจมารยาจีจมารย์เชน